ဈေးမတူဘူးဆိုလက်ရပါမတူအောင်ချပြရမယ်ဓာတ်ပုံရိုင်းနေတဲ့ညီကိုတွေအတွက်ဖြစ်ပါတယ်ကျွန်တော်တို့ကနေတနယ်တနယ်မျိုးတစ်မျိုးနဲ့တစ်မျိုးဟိုဓာတ်ပုံရိုက်ရတဲ့ဂျေရတာချင်းမတူပါဘူးဝင်ငွေကောင်းပြီးတော့ကျတော့စီးပွားရေးအရန်လက်ပတ်တဲ့မျိုးတွေမှာကြာရင်ဈေးကောင်းကောင်းရပါတယ်မင်္ဂလာဆောင်တပွဲထဲကိုဓာတ်ပုံတည်တတ်ရင်3 4 5သိန်းရတဲ့မျိုးတွေရှိပါတယ်အဲ့တက်တွေရတာတွေရှိပါတယ်အလှပုံတွေဆိုရင်လည်း10ပုံကို3သိန်းခွဲ2သိန်းเนาะအဲ့လိုမျိုးရတာတွေလည်းရှိပါတယ်တကယ်ရှိပါတယ်ဒီကျွန်တော်တို့မြန်မာနိုင်ငံထဲမှာပဲရှိပါတယ်အဲ့ကြတော့ကျွန်တော်ပြောချင်တာကညီကိုတို့အနေနဲ့ကိုယ့်နယ်ကဘယ်လောက်ဈေးရလဲဆိုတာညီကိုတို့အတီးလုံးပဲဖြစ်ပါတယ်ဥမာအားဖြင့်ဆိုရင်ကျွန်တော်တို့ကင်ထားတဲ့ကင်မရာက semi pro ဖြစ်မယ်အတော်အတန် lighting လေးတွေကျွန်တော်တို့ရှိမယ်အဲ့လိုမျိုးနဲ့ကျွန်တော်ရိုက်မယ်ဒါဆိုရင်ကျွန်တော်တို့ကထပ်ပြီးတော့ lighting equipment ပို့ပြီးတော့ကောင်းတဲ့ဟာတွေသုံးမယ်ကင်မရာတွေ full frame တွေကင်လိုက်မယ်အခုလက်ရှိရင်းထားတာ350နဲ့300 200ထိကျွန်တော်ရင်းလိုက်မယ်ပို့ပြီးတော့ရကျင်တော့ပစ္စည်းကောင်းတွေပို့သုံးလိုက်တာပေါ့အဲ့လိုမျိုးကိုက300ရာချီရင်းလိုက်ပြီးတော့သူတို့ကပို့တိုးပေးမအောင်တေချာလို့လားအဲ့ဒါတွေကျွန်တော်ချင်းချိန်ဖို့လိုပါတယ်သူ့နေရာသူ့ data နဲ့လိုက်ပြီးတော့ကြတော့ပစ္စည်းတွေသုံးပါပစ္စည်းပေါ်မှာလောဘမကြီးပါနဲ့ကျွန်တော်ကများသောအားဖြင့်ဈေးရတဲ့သူတွေကိုအားကြတယ်သူတို့သုံးတဲ့ပစ္စည်းတွေကိုအားကြတယ်အားကြပြီးတော့ဝယ်ကြတယ်ဒါပေမဲ့ကိုရင်းလိုက်တာပဲရှိရလေဈေးရတဲ့နေရာမှာကျတော့300ရင်းနေဆိုရင် तू 6လအတွင်းအဲ့300ကိုပြန်ပြီးတော့အရင်ကြည့်အောင်ရှာနိုင်တယ်ဒါပေမဲ့ဈေးများတဲ့နေရာကျတော့အဲ့300ရင်းလိုက်တာက2နှစ်လည်းဟုတ်တယ်3နှစ်လည်းဟုတ်တယ်ဘလို့အဆင်ပြေမှာလဲအဲ့ဂျားထဲမှာနောက်ထပ်အသစ်တွေကပေါ်လာအောင်မယ်ကိုယ့်အတွက်လည်းအဆင်ပြေမှာမဟုတ်သလိုမိသားစုတွေလည်းအခက်အခဲတွေဖြစ်လာပါလိမ့်မယ်ကိုယ့်နေရာဒေသပေါ်မှာမူတည်ပြီးတော့တင်းတဲ့လျှောက်ပတ်တဲ့ပစ္စည်းတွေပဲသုံးပါလို့ကျွန်တော်အကြံဉာဏ်ပြုချင်ပါတယ်အခုပြောမယ့်အကြောင်းအရာကတော့ဈေးကွက်ကိုဘယ်လိုထိမ့်မလဲဆိုတာပြောပြမှာဖြစ်ပါတယ်ကျွန်တော်လွန်ခဲ့တဲ့9နှစ်ကပေါ့နော်နေမျိုးလေးတစ်မျိုးမှာတင်တန်းသွားပြတဲ့အချိန်မှာအဲ့မှာတင်တန်းလာတက်တဲ့တင်တန်းသားတယောက်ကကျွန်တော်ဘာပြောလဲဆိုတော့ကျွန်တော်တို့ရှိမှာဈေးကွက်တွေပြတ်နေတယ်လွန်ခဲ့တဲ့9နှစ်ကနော်တချို့လူငယ်တွေဆိုရင်ပွဲတွေမှာ1000ခန်းနဲ့လိုက်ရိုက်တဲ့ဖာညာအဲ့လိုမျိုးကျွန်တော်ပြောကြရပါတော့အဲ့ဒါကျွန်တော်တို့ဘယ်လိုလုပ်ကြမလဲဆရာကျွန်တော်တို့အကြံဉာဏ်ပေးပါအောင်လို့ကျွန်တော်ကသူတို့ဘာပြောခဲ့လဲဆိုတော့ခင်ဗျားတို့ကျွန်တော်ရှိမှာတင်တန်းလာတက်တာအခုအားလုံးပေါင်း10ယောက်ရှိတယ်ခင်ဗျားတို့10ယောက်ကရောအပြင်မှာရင်းနှီးပြီးတော့စီစီလုံးလုံးရှိကြရလားလို့ကျွန်တော်မေးခဲ့တယ်အဲ့တော့အဲ့လိုတော့မဟုတ်ဘူးမသိကြဘူးပေါ့ဘာညာပါတော့ပြောချင်တာမျိုးတွေမျိုးတွေမှာဓာတ်ပုံဆရာဘယ်နှယောက်ရှိလဲရှိတဲ့သူကစီစီလုံးလုံးရှိရမယ်စီစီလုံးရှိရဆိုရင်तू ကဒီဈေးယူရင်ငါလည်းဒီဈေးယူမယ်စသဖြင့်တပြေးညီတယ်ကျွန်တော်တို့တတ်မှတ်လိုက်တယ်ဆိုရင်ကျွန်တော်တို့ပွဲလာငားမဲ့သူကရွေးချယ်ကြမှာမရှိတော့ဘူးတူးမဟုတ်တူကိုရွေးရမှာပဲဖြစ်တယ်ဘကိုမှဆိုရင်ကျွန်တော်တပည့်တွေကိုကျွန်တော်ဘယ်လိုတတ်မှတ်ပေးထားလဲဆိုတော့ကြီးစင်ငယ်လိုက်တတ်မှတ်ပေးထားတယ်ဥမာဈေးနှုန်းဈေးကြီးတဲ့သူ professional အဆင့်ရောက်နေတဲ့သူတယောက်ရှိကိုတူးတယောက်ကပွဲလာအပ်မယ်အခုကျွန်တော်မင်္ဂလာဆောင်ပွဲအပ်ချင်လို့ဟုတ်တယ်ကျွန်တော်9သိန်းယူတယ်ကျွန်တော်အဲ့လောက်မတက်နိုင်ဘူး3သိန်းကိစ္စမရှိဘူးအဲ့ဆိုရင်ကျွန်တော်ကတော့မရိုက်နိုင်ဘူးဒါပေမဲ့ကျွန်တော်လိုပဲစိတ်ချရတဲ့ကောင်းတဲ့နောက်တစ်ယောက်ရှိတယ် page တော့မဟုတ် account ပေးပြီးတော့ညွှန်ပေးလိုက်တယ်သူ့လောက်တော့ professional မဟုတ်သေးဘူးအလေလက်တန်းစားရိုက်နိုင်နေပြီပုံကောင်းလေးပြင်နိုင်နေပြီအဲ့လိုမျိုးလူငယ်တယောက်ရှိကိုသူညွှန်ပေးလိုက်အဲ့ဆိုရင်ဘာဖြစ်လဲဆိုတော့အားလုံးလည်းအလုပ်လုပ်ရမယ်ဈေးကွက်ကလည်းမပြတ်သွားတော့ဘူးဒီကောင်က professional ဖြစ်ပြီးတော့9သိန်းတန်ကြီးကို3သိန်းခွဲတောင်ဆင်းရိုက်တယ်ဆိုတာမျိုးလည်းသူများကိုလာပြောတော့မှာမဟုတ်ဘူးကျွန်တော်ကအဲ့လောက်မတက်နိုင်ဘူးကျွန်တော်က3သိန်း2သိန်းလောက်ပဲတက်နိုင်တယ်ရတယ်3သိန်း2သိန်းတန်လည်းရှိတယ်3သိန်း2သိန်းတန်လို့ချင်းဒီလက်ရနဲ့ဒီနေထားရမယ်ကျွန်တော်လက်ရလိုချင်တယ်ဆိုတော့ဒီလောက်ဈေးနဲ့မှာကျွန်တော်ရိုက်မယ်အဲ့လိုမျိုးကျွန်တော်တတ်မှတ်လို့ရတာပဲအချို့နယ်တွေကကျွန်တော်ဘာလာပြောလဲဆိုတော့ကျွန်တော်တို့ကဓာတ်ပုံရိုက်တာကတိတ်တော့တက်တမ်းမရင်သေးဘူးဒါပေမဲ့ကျွန်တော်တို့ဒီပစ္စည်းရင်းထားတယ်ဒီလို workshop ကြီးတွေကိုတက်ထားတယ်ကျွန်တော်လက်ရရင်ဒီလိုအနေထားရှိတယ်ကျွန်တော်ဒီဈေးတွေယူတယ်ဒါပေမဲ့လည်းဟိုရခင်ရပါတော့နှစ်ဆယ်ချီဖွင့်ထားပြဓာတ်ပုံဆိုင်တွေကတော့ဒီလောက်ဈေးပဲယူတယ်ကျွန်တော်တို့မကြိုက်ဘူးကျွန်တော်တို့အဆင်မပြေဘူးကျွန်တော်လာပြောကြရရှိအဲ့ဒါကျွန်တော်ဘာပြောလဲဆိုတော့မဟုတ်ဘူးလူတိုင်းမှာရွေးချယ်ခွင့်ရှိတယ်လူတိုင်းကတယောက်နဲ့တယောက်အကြိုက်မတူဘူးဖုန်းမှာဆိုရင်တော့ iPhone user ရှိသလို Android user ကျွန်တော်တို့ဒီဈေးသက်သာတဲ့တရုတ်ဖုန်းလေးကိုင်တဲ့သူတွေလည်းရှိတာပဲသူ့လူနဲ့တူပါပဲဟုတ်တယ်မလားဒါပေမဲ့ကိုကဒီဈေးဒီပစ္စည်းကိုတုံးထားပြီးပြီဆိုရင်ကတော့ကိုလက်ရကောင်းတယ်ဆိုတာကိုလက်ရဘလို့အဆင့်တန်းရှိတယ်ဆိုတာတေချာကိုဘက်ကချပြဖို့လိုတယ်သူတို့ကတိတာကသူတို့အဖေကဘယ်မှာရိုက်ခဲ့လဲသူတို့မောင်နှမတွေကဘယ်မှာရိုက်လဲအဲ့ဆိုင်ကိုပဲထပ်ပြီးတော့တွားရိုက်ကြတယ်သွားကြဒီဈေးနဲ့အဆင်ပြေဒါပေမဲ့တကူတယောက်ကကြည့်ပြီးတော့ Facebook မှာကြည့်တော့ဒီဘဲလက်ရမိုက်တယ်ဒီတပုံဆရာမှာတွားရိုက်မယ်ဆိုတော့ဈေးမေးကြည့်တော့ဈေးကဟိုဘက်တွေမှာမတူဘူးလေဈေးမတူဘူးဆိုလက်ရပါမတူအောင်ချပြရမယ်ကျွန်တော်တပည့်တွေအများစုထဲမှာဆိုရင်တော့တချို့ဆိုရင်ကျွန်တော်ဒီဈေးတတ်မှတ်ထားဒီဈေးမရိုက်ဘူးဆရာဆိုအဲ့လိုမျိုးလူတွေရှိတယ်ကျွန်တော်အရင်သဘောကျတယ်ဒါပေမဲ့အဲ့ဒါကြတော့ကိုကဒီလိုတစ်ခုပဲလုပ်နေရဆိုရင်တော့ဒါအဆင်မပြေဘူးလေနော်ဘာဖြစ်လို့လဲနောက်မှာမိသားစုရှိနေတရားကိုလင်မယားနှစ်ယောက်ရှိလို့ယောက်ျားလေးကတက်ပုံရိုက်တယ်မိန်းမကတခြားအလုပ်တစ်ခုလုပ်တယ်သူ့ရဲ့ income ကလည်းတစ်ခုရှိသေးတယ်ဆိုရင်တော့အဲ့လိုမျိုးမာနထားတာကထားလို့ရလေနော်လူတိုင်းအတွက်ကကြတော့အဲ့လိုမျိုးအဆင်မပြေဘူးကျွန်တော်နားလဲပါတယ်အဲ့အတွက်ကျွန်တော်တို့ဘာလုပ်ရမလဲဆိုတော့ကြတော့ marketing ပါ